အဲ့တော့မိင်္ဂလာပါကျွန်တော်တို့ MM Daily တော့မြန်မာနေကြတဲ့ကျုပ်ပါလေကျွန်တော်ခုပြောပြမယ့်အကြောင်းအရာကတော့အိမ်မာနေပတ်စံဘူးလို့ရှာတယ်ကျွန်တော်တို့ဒီလက်ရှိကတော့ COVID-19 ကာလဆိုတော့ထားပါတော့ဗျအိမ်မာနေနဲ့ပတ်စံဘူးရှာတယ်ဟုတ်ကဲ့အခုအိမ်မာနေနဲ့ပတ်စံရှာမယ်ဒီလက်3မျိုးပဲရှာတယ်3မျိုးကဘာလဲဆိုတော့နံပါတ်1အိမ်ဆော့နံပါတ်2မိခွန်းလေးတွေမိမယ်အားလုံးမှန်အောင်ဖြစ်နိုင်အမှတ်လေးတွေရဟုတ်ကဲ့နော်နံပါတ်3ကကျတော့ပူဝါဒနာပါတဲ့ခင်းကိုချက်ပြီးတော့ရောင်းပါโอเคကျွန်တော်အကျေတဝက်ပြန်ပြတော့နံပါတ်1ဖြစ်တဲ့ဂိမ်းဆော့โอเคဂိမ်းဆော့ဘယ်လိုဆော့ဟာဂိမ်းဆော့လို့ရှိရင်အိမ်မှာထောင်းခံပါဘာမပူပါနဲ့ဒီနေ့ကိုဗစ် -19 ဖြစ်တဲ့ကာလမှာတင်းအိမ်မှာနေတင်းကိုရှင်မဲ့ပြီးပါမရှိပါဘူးတင်းကိုချီကျူးမဲ့လူမျိုးရှိပါတယ်အဲ့အတွက်တင်းစတေးအထုံးအိမ်မှာသာနေပါကျွန်တော်တို့ပြန်ထွက်ပြီးတော့ဟုတ်ပြီတောက်ဖို့ပါအိမ်မစင်းတော့ဘူးအေးဟုတ်ပြီအိမ်မှာနေတင်းပါလို့โอเค Wi-Fi ရှိရင်တော့လည်းကောင်းဒါမှမဟုတ် data ဘောနဲ့ပေါက်ထားရင်တော့လည်းကောင်းဂိမ်းဆော့လိုက်ဂိမ်းဆော့ရင်းနဲ့ point လေးရေးစုမယ်referee လေးလုပ်မယ်။ဒါနဲ့ငွေချလို့ရတဲ့ဒီလက်နေရှိပါတယ်။အကင်းမလုပ်တဲ့ရင်ကျွန်တော်ဆက်သွယ်လိုက်ပါ။ကျွန်တော်လမ်းပြပေးမယ်။နောက်တစ်ခုက game ဆော်ရင်းနဲ့ Facebook မှာ live နေပြီးတော့ coffee ကလုပ်နေတယ်။အခု Facebook ကနေပြီးတော့ပတ်စံရတယ်။ဒါတို့လည်းသိပါမယ်။ time လေးလုပ်ပြီးတော့လည်းသိရင်ပတ်စံရှာလို့ရပါတယ်။ Okay နံပါတ်1ဒေးကုန်းလေးမေးမယ်။အားလုံးမှန်အောင်ဖြစ်ရင်အမှတ်လေးရမယ်ဆိုရင်ဒီ internet မှာရှာကြည့်ပါ။ကျွန်တော် survey ကောက်တဲ့အဖွဲ့အစည်းတွေရှိတယ်။အဲ့ရနေတဲ့မေးခွန်းနေဖြစ်လို့ရှာရင်ရှင်းလို့ရှိရင်ဘယ်လိုခံလဲ။မေးခွန်းတွေကတကြံတဲ့လူတွေနဲ့ရှင်ပြီးဖြည့်ရတာရှိတယ်။ဘယ်လိုလဲဆိုတော့မေးခွန်းငါ့ဖို့မင်းသင်ဖြည့်တဲ့ဟာအကောင်းဆုံးလား။ဟောရင်ဒေါ်လာ $9 နဲ့ $10 ရရဲ့။ဒါမျိုးစာရေးဆိုင်တွေတည်းမသိလို့ရှိရင်ကျွန်တော်တို့မေးပါကျွန်တော်ပြပြရမယ်။ Okay ။ဒါကတော့ရိုးရှင်းပါလေ။အင်္ဂလိပ်စကားလိုတိုက်ရမယ်။ပြီးရင်ပြန်ဖြည့်တတ်တယ်။သင်မှာဖုန်းတစ်လုံးရှိနေတယ်လို့ပြောပါလေ။နောက်တစ်ချက်ပေါ့။နောက်တစ်ချက်ကတော့သင်မှာဖုန်းလည်းမရှိဘူး။ဟိုဖုန်းလေးတွေကောင်းကောင်းမသုံးတတ်ဘူး။ဒါပေမဲ့သင်ဟာဟင်းချက်အရင်ကောင်းတဲ့လူတယောက်ဆိုလို့ရှိရင်သင်ဖူပန်တာနဲ့လည်းပြောလိုက်။ဖူပန်တာကဟိုမိတ်ကိုကြောင်းမိတဲ့ဆက်ဆံမှုရှိတယ်။အဲ့ဒါနဲ့တင်ချိတ်ဆက်ပြီးတော့တင်တင်ရဲ့လက်ရကောင်းတဲ့ခင်းလေးတွေဒါမှမဟုတ်တင်လက်ရကောင်းတဲ့စားပွဲလေးတွေကိုကြောင်းမဲ့ဆိုလို့ရှိရင်အိမ်မှာနေရင်လည်းပတ်စံဘုံတွေတိုးလာမှဖြစ်ပါတယ်။အားလုံးပဲစတဲ့ဟုံးဖြစ်ပါပြီ။ဘူရတယ်စပြီးတော့တင်ဘယ်လိုပတ်စံရှာရမလဲ။အွန်လိုင်းနေဘယ်လိုပတ်စံရှာရမလဲဆိုတော့ကြောင်းရအောင်ကျွန်တော်ပြောပြပေးတာဖြစ်တဲ့အတွက်လိုက်လို့ကြည့်ဖို့လည်းကျွန်တော်ပြောင်းလိုက်ပါမယ်။အားလုံးကျင်တဲ့ဆိုလို့ရှိရင်ကျွန်တော် YouTube ကို like and subscribe လုပ်ပေးပါဒီကမှ Facebook ကို like and share လုပ်ပေးပါ။အားလုံးကျေးဇူးတင်ပါတယ်။နောက်လည်းပြန်လည်းဆက်ပြပါ